ကျွန်မတို့ရဲ့အသက်ရှင်ခြင်းသည် corridor အတွက်ဖြစ်တယ်။ hallelujah corridor အတွက်ဖြစ်တယ်။ကျွန်မရဲ့အသက်ရှင်ခြင်းကျွန်တော်ရဲ့အသက်ရှင်ခြင်း corridor အတွက်ဖြစ်တယ်လို့ပြောရအောင် amen corridor အတွက်ဖြစ်တယ်။နောက်တစ်ခါအားလုံးအတူတူပြောမယ်။ကျွန်မရဲ့အသက်ရှင်ခြင်းသည် corridor အတွက်ဖြစ်တယ်။နောက်တစ်ခါကျွန်မရဲ့အသက်ရှင်ခြင်းသည် corridor အတွက်ဖြစ်တယ်။ hallelujah hallelujah ဆိုတော့ဒီ this is living ဆိုတဲ့အဲ့ဒီစာအုပ်ထဲမှာအဲ့ဒီစာအုပ်ထဲမှာရေးထားတဲ့အရာတခုစာမျက်နှာ48 49လောက်မှာရှိတယ်အာလူငယ်လေးတစ်ယောက်ကတဲ့လူငယ်လေးတစ်ယောက်ကဒီဗါလဲ Prime Minister ပေါ့အင်္ဂလန်နိုင်ငံရဲ့ Prime Minister ဝင်ကြီးချုပ်စီမှာလာပြီးတော့မှသူ့နာမည်က W.E. Gladstone လို့ခေါ်တယ် Prime Minister Gladstone ဆိုတဲ့အဲ့ဒီဝင်ကြီးချုပ်စီမှာလာပြီးတော့လူငယ်လေးတစ်ယောက်ကျွန်တော်တဲ့အဲဝင်ကြီးချုပ်နဲ့စကားပြောချင်တဲ့အချိန်နည်းနည်းပေးနိုင်မလားတဲ့အဲ့ဒါနဲ့ရတယ်ပြောပါနားထောင်ပြီးမယ်ဆိုတော့ကျွန်တော်တဲ့အာဗာလဲအာလူငယ်လေးကဆယ်ကျော်သက်လေးပဲဖြစ်မယ်ကျွန်တော်တဲ့ဥပဒေပညာကိုလေ့လာပြီးကျွန်တော်သင်ယူချင်တယ်ဟုတ်ပြီဆက်ပြောပါဆိုတော့ဘာဖြစ်လို့လဲဆိုတော့တဲ့ကျွန်တော်ကတဲ့ဗာလဲအစိုးရအဖွဲ့အဝင်ထဲမှာကျွန်တော်ပါချင်တယ်တဲ့အိုးဟုတ်ပြီဆက်ပြောတာအဲ့ဒါပြီးရင်ဘာလုပ်မလဲဆက်ပြောကျွန်တော်တဲ့ဒီ Britain နိုင်ငံအတွက်တဲ့ဗာလဲជីជីမမအမှုတွေလုပ်ချင်တယ်အဲဒီနိုင်ငံအတွက်ကျွန်တော်ကဟုတ်ပါလေကောင်းကျိုးတွေပေါ့ကြီးမားတဲ့အမှုတွေကိုကျွန်တော်လုပ်ချင်တယ်ဆိုတော့အဲ့ဒါနဲ့ဝင်ကြီးချုပ်ကလည်းဟုတ်ပြီဟုတ်ပြီဆက်ပြောပါဦးအဲ့ဒါပြီးရောဆိုအဲ့ဒါပြီးရင်တော့ကျွန်တော်ကအာဗာလေပင်စင်ယူပြီးတော့မှဘဝကိုအေးအေးဆေးဆေးဖြတ်တန်းလိုက်မယ်တဲ့အဲ့တော့အဲ့လိုပြောဟုတ်ပါပြီအဲ့ဒါပြီးရောဆိုအဲ့ဒါပြီးရင်တော့ကျွန်တော်တိမ်မာဖို့ပေါ့နော်အဲ့ဒီကလေးကကျွန်တော်တိမ်မာဖို့ဆိုအဲ့ဒါနဲ့အဲ့ဝင်ကြီးချုပ်ကပါဆက်ပြောလဲဆိုဒါဆိုရင်အဲ့ဒါပြီးရင်ရောတေပီရောလို့ပြောတဲ့ခါမှာဟာတေပီလားတေပီတော့ကျွန်တော်မသိဘူးတဲ့ကျွန်တော်အဲ့ဒီအတွက်တဲ့မစင်းစားမိသေးဘူးတဲ့လို့ပြောအဲ့ဒါနဲ့ဒီဝင်ကြီးချုပ်ကနေပြောဗာပြန်ပြောလိုက်လဲဆိုတော့ Go home and think about it အဲ့ပြန်ပြီးတော့အဲ့ဒါကိုပြန်စင်းစားလိုက်အောင်တဲ့ You are a fool တဲ့လို့မျိုးပေါ့နော်နေနဲ့ဗာလဲမိုက်တဲ့သူတယောက်ယူတဲ့သူတယောက်ပဲတဲ့အိမ်ပြန်ပြီးတော့မှတေပီရင်ဗာလုံးမလဲဆိုတာသွားပြန်စင်းစားအောင်တဲ့အဲ့ဒီဝင်ကြီးထုတ်ကပြောလိုက်တာဖြစ်တယ်တဲ့အာမင်ဆိုတော့ဒီနေ့ကျွန်တော်တို့ကလေလောကမှာလေအောင်မြင်ဖို့ငွေကြေးချမ်းသာဖို့ကျွယ်ဝဖို့နာမည်ရဖို့နော်ဟိုတစုံတစ်ယောက်ဖြစ်ဖို့ရအတွက်ကျွန်တော်တို့ကစူးစမ်းစူးစမ်းတယ်ဒါပေမဲ့တည်ပြီးရင်ဘာဖြစ်မလဲဆိုတဲ့အရာကိုကျွန်တော်တို့ကမစဉ်းစားဘူးတည်ပြီးရင်ဘာဖြစ်မလဲဆိုတဲ့အရာကိုမစဉ်းစားတဲ့ရွေးကတော့ကျွန်တော်တို့ကနော်မိုက်မဲတဲ့သူယူတဲ့သူတယောက်ပဲဖြစ်တယ်အာမင်ဆိုတော့ဒီဝင်ကြီးချုပ်ကလည်းပြောလိုက်တယ်အဲ့ဒီလူငယ်လေးကိုပြန်နဲ့အိမ်ပြန်ပြီးတော့မှလည်းတေပြီးရင်ဘာလုပ်မလဲအဲ့ဒါသွားစဉ်းစားတယ်အာမင်ဟာလေလုယာဆိုတော့ဒီဝင်ကြီးချုပ်ကတော့ဘုရားကိုရတဲ့သူပဲဖြစ်မယ်အာမင်ဆိုတော့ကျမတို့တေပြီးတာနဲ့ပြီးသွားတာမဟုတ်ပဲねကျမတို့တေပြီးတဲ့နောက်ပိုင်းမှာကျမတို့ရဲ့ဝိညာဉ်ဟာဘယ်သွားမလဲဆိုတဲ့အရာကအင်မတန်မှအရေးကြီးနေလို့ဖြစ်ပါတယ်ဟာလေလုယာဟာလေလုယာဆိုတော့အာကျမစမ်းစာတစ်ခုဖတ်ချင်ပါတယ်အတူတကွကျမတို့ဖတ်ရအောင်ဖိလိပ္ပိဩဝါဒစာခန်းကြီး၁ကျမမြန်မြန်လေးဟောပါမယ်လို့အချိန်နေသွားနေပြီဆိုတော့ဖိလိပ္ပိဩဝါဒစာအခန်းကြီး၁ငယ်၂၁၂၂ကနေ24ထိကျမဖတ်ချင်တယ်အာနစ်အော်ဘီငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏။သေလေမူကားတာ၍အကျိုးရှိ၏။ဤကိုယ်ခန္ဓာ၌ငါသည်အသက်ရှင်လျင်ငါပြုသောအမှု၏အကျိုးကထိုသို့သောအကျိုးဖြစ်၏။သို့တော်လည်းအဘယ်အကျိုးကိုရွေးယူရမည်ဟုငါမသိ။ထိုအကျိုးနှစ်ပါး၏အကြား၌ငါသည်ယခုခြင်းမြောင်းစွာနေရ၏။ဆုတေ၍ခရစ်တော်နှင့်အတူနေခြင်းကတောင့်တလိုခြင်းသောစိတ်ရှိ၏။တာ၍အလွန်ထူးမြတ်သောအကျိုးဖြစ်၏။သို့တော်လည်းကိုယ်ခန္ဓာ၌နေရလျင်သင်တို့၌တာ၍အကျိုးရှိလိမ့်မည်။အာမင်။ဆောဖက်တော်နှုတ်ဘက်တော်အဖြစ်ဖျားကောင်းချီးပေးပါစေ။ငါအသက်ရှင်တဲ့နေရာမှာခရစ်တော်ဖြစ်တယ်လေ။သေရင်ပို့ပြီးတော့အကျိုးရှိတယ်လေ။ဘာပြောလဲဆိုလို့ရှိရင်သေလို့ရှိရင်နဲ့ခရစ်တော်နဲ့အတူနေရမှာဖြစ်တဲ့အတွက်ကြောင့်မလို့တဲ့။အဲသေတာ၍အလွန်ထူးမြတ်တဲ့အကျိုးဖြစ်တယ်တဲ့။အာမင်။သူစိတ်ချမှုရှိတယ်။ငါသေလို့ရှိရင်ငါခရစ်တော်နဲ့နေရမှာ
တောင်းကင်မှာငါစံစားရမှာဖြစ်တဲ့အတွက်ကြောင့်မလို့ငါသိလို့ရှိရင်အဲ့ဒါအလွန်ထူးမြတ်တဲ့အကျိုးရှိတယ်တဲ့24မှာသို့တော်လဲတဲ့ကိုခန္ဓာ၌နေလေသင်တို့၌တာ၍အကျိုးရှိမယ်တဲ့အာမင်မတည်သေးဘဲနဲ့အသက်ရှင်နေသေးတယ်ဆိုရင်တော့တဲ့နော်မလူတွေအတွက်ပို့ပြီးတော့မှအကျိုးရှိမယ်တဲ့ဟာလေလုယာဆိုတော့သူပြောတာကဘာလဲဆိုလို့ရှိရင်ဒီနေ့ကျမတို့ယေရှုခရစ်တော်ကိုယပြီးပြီဆိုရင်တော့သိလို့ရပြီတော်တော်လည်းမသိသေးဘူးဘာဖြစ်လို့လဲခရစ်တော်အတွက်အသက်ရှင်ရအောင်မယ်ဟာလေလုယာဖယားဘုံတော်ထင်ရှားဖို့အတွက်အသက်ရှင်ရအောင်မယ်နော်လူတွေကောင်းချီးမင်ဖယားရဲ့မြစ်တာရဖို့ဖယားရဲ့ကယ်တင်ခြင်းကိုရဖို့ရန်အတွက်အသက်ရှင်ရအောင်မယ်လို့ပြောတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ရှင်ပေါလုကဘာပြောလဲငါအသက်ရှင်တဲ့အရာမှာခရစ်တော်ဖြစ်တယ်တဲ့ဟာလေလုယာဆိုတော့ငါရဲ့အသက်ရှင်ခြင်းဟာနော်ဒီနေ့ပထမအပိုင်းတော့ جماعه မပြောတော့ဘူးကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှနော်ဒုတိယအပိုင်းနေနဲ့ جماعه တို့ဒီကနေ့ جماعه တို့အသက်ရှင်ခြင်းဟာဖယားဘုံတော်ထင်ရှားဖို့အတွက်ဖြစ်ပါတယ်အာမင်ကျမတို့ရဲ့လှုပ်ဆောင်ခြင်းတစ်ခုစီတိုင်းကဖယားအတွက်ဖြစ်ပါတယ်ခုနလည်းကျမတို့ဝန်ခံပြီးပြီနော်ငါအသက်ရှင်တာခရစ်တော်အတွက်ဖြစ်တယ်ဟာလေလုယာအာမင်ကျမတို့အသက်ရှင်တာဘသူအတွက်လဲခရစ်တော်အတွက်ဖြစ်တယ်ဒီနေ့ကျမတို့ကအဲတခါလေကြားလို့ရှိရင်နော်မလေးရှားမှာအလုပ်လာလုပ်တယ်ကျမတို့အလုပ်တဲ့အရာကဘသူအတွက်လဲမိသားစုအတွက်ဆိုပြီးအလုပ်လုပ်တယ်ဟုတ်တယ်မလားအဖေအမေအတွက်ဆိုပြီးတော့ကျမတို့အလုပ်လုပ်တယ်နော်ပြီးတော့မှကို့အတွက်ဟုတ်တယ်မလားတချို့တွေကလေလူတချို့လူငယ်တွေကရှိတယ်သူတို့အာသူတို့လိုချင်တဲ့အရာလေးတခုရှိတယ်ဥပမာကင်မရာမန်နေဆိုသူတို့လိုချင်တဲ့ကင်မရာရှိမယ်မျိုးစစ်သမားတွေဆိုလည်းသူတို့လိုချင်တဲ့နော်အဲမျိုးစစ်ပစ္စည်းလေးတွေရှိမယ်ပေါ့အာမျိုးသမီးတွေဆိုလည်းဖုန်းတို့အဲဒါမှမဟုတ်ရင်ဘာအတွက်လဲနော်တခုခုသူတို့လိုချင်တဲ့အခါမှာအဲ့ဒါရဖို့အတွက်အလုပ်လုပ်တယ်ပြီးလို့ရှိရင်နားလိုက်ရောရသွားပြီဆိုမလုပ်တော့ဘူးရှိလားနော်ကြားဖူးတာပါအဲ့ဒါမျိုးရှိတယ်ဆိုတော့အာဒါပြီးတော့မှကျမတို့အလုပ်လုပ်တဲ့သားသမီးတွေအတွက်ကျမတို့ရဲ့အနာဂတ်အတွက်နော်ဆိုပြီးတော့မှကျမတို့စ조사ကြတယ်လှုပ်ဆောင်ကြတယ်ဒီနေ့ကျမတို့တကယ်တော့နှုတ်ကပတ်တော်ကပြောတာကကျမတို့လှုပ်သမျှဟာခရစ်တော်အတွက်ပဲဖြစ်ရမှာဖြစ်တယ်ဟာလေလုယာဒီအရာတွေလည်းမလိုအပ်တာမဟုတ်လိုအပ်ပါတယ်မိသားစုအတွက်နော်အဖေအမေအတွက်မိဘကိုရိုသေစွာပြုရမယ်အဲတာသမီးတွေကိုပြုစုဆောင်ရှောက်ကျွေးမွေးရမယ်အာမင်လူအပ်တယ်အနာဂတ်အတွက်ပြင်ဆင်ရမယ်စုဆောင်ရမယ်အနာဂတ်အတွက်မစုဆောင်တဲ့သူကပျော့စိတ်စီမှာသွားပြီးတော့မှပျော့စိတ်စီမှာတင်ခိုင်းတယ်နော်ဂျန်စာကလည်းနော်ဆိုတော့ဒါတွေလည်းလုံရမှာပါဒါပေမဲ့အရေးကြီးဆုံးကကျမတို့မိနေတာခရစ်တော်အတွက်အသက်ရှင်ဖို့ဖြစ်တယ်ဟာလေလုယာအာမင်ဒီဆက်ပြောမယ်ကျမရဲ့အလုပ်ကိုင်းဒီခရစ်တော်အတွက်ဖြစ်တယ်လို့ပြောရအောင်အာမင်တနေ့သုံးကျမရဲ့အလုတ်ကိုင်းသည်ခရစ်တော်အတွက်ဖြစ်တယ်ရပြီတစ်ချိန်ပဲဝင်ခိုင်းမယ်နော်ဆိုတော့ကျမတို့အလုတ်လုတ်ချင်းဟာကျမတို့အတွက်မိသားစုအတွက်ပဲမဟုတ်ဘဲနဲ့ဖခင်အတွက်လည်းဖြစ်တယ်ဆိုတာကိုကျမတို့နားလည်ဖို့ဖြစ်တယ်အာမင်ဟုတ်ပြီပတ်စံအိပ်ပါလားအာကျွန်တော်ရဲ့ပတ်စံဟာဖခင်အတွက်ဖြစ်တယ်လို့ပြောရအောင်ဟုတ်ပါသလားဟုတ်ပါတယ်နော်ဒေါ်လာပုံမှာဆိုပါရေးလေIn God we trust no so yesu ga le pyo de phaya ne sai ne ya phaya u pe ya me kae ta ne sai ne ya kae ta u pe ya me de amen phaya ga jwa ro ko le jam ma chin pe de khon a ri pe lo alou lou nai ne lou lou nai lo jwa ro ngwe ji ri ya de nga lou lou nga ya de lo jwa ro tin pho mho bu di ya ga le phaya atwe amen pasan ai kai ya aw no nga ye pasan phaya atwe phit de lo pyo ya aw tin ni thong ငါရဲ့ပတ်စံဟာဖခင်အတွက်ဖြစ်တယ်အာမင်အာမင်အာမင်ဖုန်းထုတ်ရအောင်ကျမဖုန်းတွေဘသူအတွက်လဲဖခင်အတွက်ဟုတ်ပါသလားဟုတ်တယ်နော်ဖုန်းမှာအခြားဆိုရှယ်မီဒီယာတွေတပည့်အချိန်ကုန်ဖို့မဟုတ်ဘူးအာမင်တခါလေးလဲတရားဟောချက်တွေနားထောင်ပါချီးမွမ်းတဲ့ချင်းတွေနားထောင်ပါအာမင်အာမင်ဆိုတော့ဖုန်းမြောက်ရအောင်ကျွန်တော်ရဲ့ဖုန်းကဖရားအတွက်ဖြစ်တယ်တနေ့တော့ကျမရဲ့ဖုန်းဟာဖရားအတွက်ဖြစ်တယ်အာမင်အာမင်ကျမရဲ့မိသားစုလည်းဖရားအတွက်ဖြစ်တယ်လို့ပြောရအောင်တနေ့တော့ကျမရဲ့မိသားစုလည်းဖရားအတွက်ဖြစ်တယ်အာမင်ဖျောက်ချီးမွမ်းရအောင်လက်ခုပ်တီးအောင်အာမင်ဆိုတော့ခုနကပါဆုံးခိုင်လို့လေတချင်းဆိုတဲ့အခါမှာเนาะကျွန်တော်လည်းကျွန်တော်မိသားစုဟာယောရှုဝန်ခံတယ်လို့ဖရားရဲ့အမှုတော်ပဲ
ဆောင်ရွက်ပါမယ်ဘုရားဝယ်ကိုကိုွယ်မယ်လို့ဝန်ခံတဲ့အတိုင်းပဲအာမင်ဒီနေ့ကျွန်မတို့မိသားစုဟာလည်းเนาะဘုရားအတွက်ဖြစ်တယ်ဟာလေလုယာဆိုတော့အခုချိန်မှာတော့တော်တော်များများမိဘတွေကလည်းဝိညာဉ်မျက်စိတွေပွင့်လာပြီဆိုတော့သားသမီးတွေဘုရားဘက်မှာမနော်အာစိတ်အားကြီးလာတယ်ဘုရားဘက်မှာမှု့လျော်လာတယ်ဆိုရင်အခုပျော်တက်လာပြီအရင်တော့ဆိုရင်တော့သားသမီးတွေဘုရားဘက်မှာမှု့လျော်လာတယ်စိတ်အားကြီးလာတယ်ဘုရားကြောက်မဲ့တစ်ချိန်လုံးသွားချင်တာတောင်မှတားတဲ့မိဘတွေရှိတယ်လေနော်အဖေအမေရဲ့အရိုက်ကိုခံပြီးတော့ဘုရားကြောက်သွားရတာတွေလည်းရှိတယ်ဆိုတော့ဒီနေ့ကိုယ့်ရဲ့သားသမီးတွေကဘုရားအတွက်အချိန်ပြည့်မှုတော့ဆောင်ပါဝင်မယ်လို့စက္ကလာရဲ့မိဘတွေကခွင့်ပြုပေးဖို့ဖြစ်တယ်အာမင်ကျမလည်းဘုရားခေါ်ခြင်းခံတဲ့အခါမှာကျမမိဘတွေကခွင့်မပြုခဲ့ဘူးဒါပေမဲ့အခုတော့သူတို့ကတအားနားလဲလာပြီအဲ့တော့ကတားခဲမိတာတဲ့အဲဘာလဲတားခဲမိတဲ့အရာတွေတဲ့ခွင့်လို့ပါလို့တောင်မှကျွန်မအမေကပြန်တောင်းပန်တယ်ကျွန်မကိုအာမင်ဟာလေလုယာဆိုတော့ကျွန်တော်တို့မိသားစုတွေလည်းအော်ဖခင်အတွက်ပေးဆက်မယ်ဆိုလို့ရှိရင်ခွင့်ပြုဖို့ဖြစ်တယ်ဟာလေလုယာခွင့်ပြုပေးဖို့ဖြစ်တယ်လို့အာမင်ဆိုတော့ကျွန်တော်မိသားစုတွေမှာကျွန်တော်လောကမှာပိုင်ဆိုင်တဲ့အရာလောကမှာကျမတို့စီမှာရှိတယ်ကျမတို့အသက်တောင်ကျမတို့မပိုင်ဘူးလေဒါကြောင့်ဖျားပေးထားတဲ့အရာအားလုံးကဖျားပေးထားတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့အရာအားလုံးကဖျားအတွက်ပဲဖြစ်ပါတယ်လို့အာမင်ဟာလေလုယာဆိုတော့ဒီနေ့ခရစ်တော်အတွက်အသက်ရှင်ခြင်းဆိုတဲ့အခါမှာနော်ကျမတို့ဒီမှာအချက်၃ချက်လေးပြောချင်တယ်ခရစ်တော်အတွက်အသက်ရှင်ခြင်းဆိုတာနံပါတ်၁အချက်အနေနဲ့ကခရစ်တော်နဲ့တလုံးတဝဖြစ်ပြီးတော့မှခရစ်တော်ဟာကျွန်ုပ်ရဲ့အရာခတ်သိမ်းဖြစ်တယ်ဆိုတာကိုကျမတို့ဝန်ခံနိုင်ဖို့ဖြစ်တယ်အာမင်ဟာလေလုယာယေရှုခရစ်တော်နဲ့ကျွန်တော်ကျမဟာတလုံးတဝတယ်ဖြစ်တယ်ပြီးရင်ကျွန်ုပ်ရဲ့အရာခတ်သိမ်းဟာခုနပြောတဲ့ဟာတွေအကုန်ပါပြီပေါ့နော်ကျွန်ုပ်ရဲ့အရာခတ်သိမ်းဟာခရစ်တော်အတွက်ဖြစ်တယ်။ hallelujah ယောမဩဝါဒစာခန်းကြီး6အငယ်37ယောမဩဝါဒစာခန်းကြီး6အငယ်37မှာဘာပြောလဲဆိုရင်ခရစ်တော်သည်အသေးခံတော်မူရာမှာအပြစ်တရားကြောင့်တချိန်သာခံတော်မူ၏အသက်ရှင်တော်မူရာမှာဖျားသခင်အဖို့ရှင်တော်မူ၏တဲ့အာမင်ခရစ်တော်လည်းတေပြီးကနေပြန်ရှင်ပြန်ထမြောက်တဲ့အခါမှာဖျားအဖို့သူအသက်ရှင်တယ်လို့ပြောတယ်အာမင်ထိုနည်းတူတဲ့သင်တို့ဒီဆိုတဲ့နေမှာငါတို့လို့ပြောမယ်ငါတို့ဒီအပြစ်တရားနဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖျားသခင်နဲ့ဆိုင်သောအရာ၌ကငါတို့သခင်ယေရှုအဖြစ်အသက်ရှင်သည်ဟု၍ကိုထင်မှတ်ပါတဲ့ဟာလေလုယာဒီနေ့ကျွန်တော်တို့ကယေရှုလိုပဲတဲ့အပြစ်တရား၌သေပြီးတော့မှကျွန်တော်တို့ရဲ့အသက်ရှင်ခြင်းဒီဘုသူ့အတွက်လဲဖျားအတွက်ဖြစ်တယ်လို့နှုတ်ကပတ်တော်ကပြောတာဖြစ်ပါတယ်အာမင်ကျွန်တော်တို့ဟာယေရှုနဲ့တလုံးတဝတယ်ဖြစ်တယ်ဟာလေလုယာတလုံးတဝရဖြစ်တဲ့အတွက်ကြောင့်မလို့เนาะခရစ်တော်ကဲ့သို့ပဲကျမတို့လည်းဖြစ်တယ်ဟောနံပါတ်1အချက်ကိုကျမသွားမယ်မြန်မြန်လေးသွားလိုက်မယ်ကျမတို့ခရစ်တော်အတွက်အသက်ရှင်ခြင်းဆိုတဲ့အခါမှာနံပါတ်1အနေနဲ့ကျမရဲ့အသက်တာမှာယေရှုခရစ်တော်ကိုသာချီးမြှောက်ခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာယေရှုကိုဦးစားပေးခြင်းယေရှုကိုချီးမြှောက်ခြင်းအာမင်ဆိုပေါ်လို့ရဲ့အသက်တာကိုကျမတို့ပြန်ကြည့်တဲ့အခါမှာနော်သူကဘာပြောတယ်လဲဆိုလို့ရှိရင်သူ့ရဲ့အသက်တာထဲမှာသူဟာတာမန်သူမဟုတ်ဘူးနော်တာမန်သူမဟုတ်ဘူးသူဘုရားအတွက်လည်းအများကြီးလှုပ်ဆောင်တယ်ဘုရားကိုမသိတဲ့အချိန်မှာလည်းသူကဖာရိရှဲတယောက်ဖြစ်တယ်နော်သူကတာမန်သူမဟုတ်ဝါကြွားမယ်ဆိုရင်သူ့ပါဝါကြွားစရာတွေအများကြီးရှိတယ်တဲ့ဒါပေမဲ့အဲ့ဒီအရာတွေအားလုံးရဲ့အထက်မှာသူကဘယ်သူ့ကိုပဲချီးမြှောက်တယ်လဲယေရှုကိုပဲချီးမြှောက်တယ်ဟာလေလုယာဟာလေလုယာခရစ်တော်ကိုပဲချီးမြှောက်တာဖြစ်တယ်အာမင်ဒါကြောင့်ဒီနေ့ကျမတို့နော်ခရစ်တော်အတွက်အသက်ရှင်ခြင်းဆိုတဲ့အခါမှာကျမတို့ရဲ့အသက်တာအแทမှာအရာခတ်သိမ်းရဲ့အแทမှာထိုယေရှုခရစ်တော်ကိုသာချီးမြှောက်ခြင်းကိုပြောတာဖြစ်ပါတယ်အာမင်နော်တစ်ကောခန်းကြီး9တစ်ကောခန်းကြီး9တရားလေးကိုဖတ်ချင်ပါတယ်တကောခန်းကြီးကိုတကောကိုမဟုတ်သေးဘူး sorry ဖိလိပ္ပိဖြစ်မယ်ဟုတ်တယ်ဖိလိပ္ပိခန်းကြီး3အငယ်4เนาะ4ကနေစပြီးတော့ကျွန်မဖတ်သွားမယ်
တို့တော်လဲငါဖြစ်လင်ဇာတိ၌ကိုးစားစရာအကြောင်းရှိအခြားသူမိသည်ကဇာတိ၌ကိုးစားစရာအကြောင်းရှိသည်ဟုထင်လင်ငါမူကားတာ၍ရှိငါသည်ရှေ့ရမြောက်သောနေ၌အေးပြားလေးချင်းကိုခံ၏ဣသရေလအမျိုးဘင်ဂျမင်အနွယ်ဖြစ်၏ဟေဘဲလူမှဆင်းသက်သောဟေဘဲလူစစ်ဖြစ်၏တရားအဖြစ်ဖာရိရှဲဖြစ်စိတ်အားကြီးချင်းကိုမေးတော်ငါသည်အသေးတော်ကိုညှင်းဆဲသောသူဖြစ်၏ပညာတရားအဖြစ်ရသောဖြောက်မှတ်ချင်းကိုမေးပြန်တော်ငါသည်အပြစ်တင်ခွင့်နှင့်ကင်းလွတ်တော်သူဖြစ်၏သို့တော်လည်းငါဤအကျိုးစီးပွားကိုပြုစုသောအရာရှိသမျှကိုရှုံးစေသောအရာကဲ့သို့ခရစ်တော်ကြောင့်ငါထင်မှတ်၏အာမင်။ဘာပြောလဲငါရဲ့အကျိုးစီးပွားကိုပြုစုတဲ့အရာအလုံးကတဲ့ခရစ်တော်ကြောင့်အဲ့ဒါတွေကရှုံးမယ်တဲ့ဒီနေ့ကျမတို့ကနော်အောင်မြင်ခြင်းနဲ့ကြော်ကြွားခြင်းကျမတို့ရဲ့အကျိုးစီးပွားအတွက်ကျမတို့အများကြီးစဉ်းစားကြတယ်အဲ့ဒီအကျိုးစီးပွားတွေရဲ့အထက်မှာယေရှုကိုချီးမြှောက်ခြင်းအာမင်ဟာလေလုယာဒီအရာကယေရှုအတွက်အသက်ရှင်ခြင်းဆိုတာအဲ့ဒါဖြစ်တယ်ကျွန်မပြောဘူးတဲ့နာမည်မေ့သွားတဲ့ဒီ Atlantic ဗာလဲအာကစားပြိုင်ပွဲမှာလေအဲ့ဒီမှာအပြေးပြိုင်တဲ့တယောက်ကသူကနော်ဘယ်နှခုနှစ်ကတော်တော်လေးတော့ကြာပြီ1900ကျော်လောက်ကပေါ့နော်ဆိုတော့သူကအာဒီမီတာတရားပြေးတဲ့နေရာမှာသူချန်ပီယံဟုတ်နော်ချန်ပီယံဖြစ်တယ်ဒါပေမဲ့ तू ပြိုင်ရမယ့်နေ့ဟာဆန်ဒေးနေ့ဖြစ်နေတာဆန်ဒေးနေ့ဖြစ်တဲ့အခါမှာ तू ကမလုပ်လိုက်လဲဆိုရင် तू ပြိုင်ရင် तू နိုင်မယ်ပထမရမယ်ဆိုတာလုံးဝကိုတေချာပေးမယ်ဆန်ဒေးနေ့ဖြစ်တဲ့အတွက်ကြောင့်မလို့ तू ကမလုပ်လိုက်လဲကန်ဆယ်လိုက်တယ်ကန်ဆယ်ပြီးတော့မှဆန်ဒေးမဟုတ်တဲ့ဂျာရက်နော်ဂျာရက်မှာရှိတဲ့ပြိုင်ပွဲတစ်ခုကိုဝင်လိုက်တယ်အဲ့ဒါမီတာ300ဆိုအရင်မိသား300ဆိုတာသူတခါမပြေဘူးနိုင်မယ်မနိုင်ဘူးဆိုတာသူ့အတွက်မသေးချာဘူးဖြစ်တယ်ဆိုတော့ Sunday မှာတော့ငါလုံးဝငါဖယောင်းကိုပဲအချိန်ပေးမယ်ဆိုပြီးတော့မှဖယောင်းကိုပဲ तू ကသူ့ရဲ့အသက်တာထဲမှာ तू ချီးမြှောက်လိုက်တယ်တကယ်ဆိုရင် तू ပြိုင်လို့ရှိရင်ပထမရပြီ तू ကချီးမြှောက်ချင်းခံရမှာဒါပေမဲ့အဲ့ဒါထက် तू ကဖယောင်းကိုပိုချီးမြှောက်လိုက်တယ် hallelujah အဲ့မှာနော်လူအများကြီးပဲလေနိုင်ငံပေါင်းများစွာကပြန်အားလုံးကအံ့ဩကြတယ် तू ကိုလေအဲ့ဒါနဲ့ तूမိသား300မှာတော့ပြိုင်တဲ့အခါမှာလည်းပထမပဲပြန်ရတာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ဒါကတကယ်ဖြစ်ပျက်ခဲ့တဲ့အရာဖြစ်တယ်။ဖခင်ကသူ့ကိုချီးမြှောက်တော်သူကိုချီးမြှောက်တော်ဖခင်တခင်ဖြစ်တယ်။ဟာလေလုယာ။ငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မယ်လို့ပြောတော်ဖခင်တခင်ဖြစ်တယ်။အာမင်။အာမင်။ဒါကြောင့်ကျွန်တော်တို့ယေရှုအတွက်အသက်ရှင်ခြင်းဆိုတာကကျွန်တော်တို့ရဲ့အသက်တာထဲမှာယေရှုကိုပဲနေရပဲယေရှုကိုပဲချီးမြှောက်ခြင်းဖြစ်တယ်။သူ့ကိုပထမဦးစားပေးခြင်းဖြစ်ပါတယ်လို့ဟာလေလုယာ။ဆိုတော့ငယ်ဖိလိပ္ပိ3ငယ်7နော်7ရဲ့အောက်ပိုင်းလေးမှာကျမတို့ဖတ်ရမယ်ဆိုရင်ခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ရသောဖြောက်မှတ်ခြင်းတည်းဟုသောယုံကြည်ခြင်းအတွက်ကြောင့်ဖျားပေးသောဖြောက်မှတ်ခြင်းကိုကိုးစားသဖြင့်ခရစ်တော်ကိုအမျက်ရ၍ထိုသခင်၌တည်ပါမိအကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါထင်မှတ်၏တဲ့အာမင်ပေါ်လူကဘာပြောလဲသူအကျိုးကိုပြုစုတဲ့အရာတွေအားလုံးကတဲ့မစင်လို့ပဲတဲ့မစင်လို့ဘာဖြစ်လို့ဆိုခရစ်တော်ကိုရပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့အာမင်ခရစ်တော်နဲ့နိုင်ရှင်နဲ့ဆိုရင်အဲ့ဒါကဘာမှမဟုတ်ဘူးအလကားပဲလို့ပြောတာဖြစ်တယ်ဒီနေ့ကျမတို့ရဲ့အောင်မြင်ခြင်းတွေကျမတို့ရဲ့ကြွယ်ဝခြင်းတွေကျမတို့ရဲ့စီးစိမ်တွေကျမတို့ရဲ့ချမ်းသာကြွယ်ဝမှုတွေဒီအရာတွေเนาะ तू လဲခုနကတော့ तू ပြောခဲ့တာငါကเนาะယူဒလူမျိုးတွေထဲမှာဆိုရင်ငါဘလောက်ထိကျင့်ထဲတယ်ငါဘလောက်ထိကောင်းတယ်လဲနော်အိုးပြညတ်တရားကိုငါကျင့်လုံးလို့ပြညတ်တရားအဖြစ်ပြောမယ်ဆိုရင်ငါဟာတဲ့အပြစ်တင်ခွင့်နဲ့ကင်းလွတ်တဲ့သူဖြစ်တယ်တပတ်မှာ3ရက်အစားရှောင်းနိုင်တဲ့အပြစ်လက်ညိုးထိုးဆရာကိုမရှိတဲ့သူဖြစ်တယ်လို့သူကပြောတာဖြစ်တယ်ဒါပေမဲ့အဲ့ဒါတွေအားလုံးကတဲ့မစင်ပဲတဲ့အာမင်ဟာလေလုယာခရစ်တော်ကိုယပီးပြီးဖြစ်တဲ့အတွက်ကြောင့်မလို့တဲ့ဟာလေလုယာဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာကိုလုံနိုင်တယ်ကိုစူးစမ်းနိုင်တယ်နော်ဆိုတဲ့အရာတွေထက်ဒီနေ့ကျမတို့ကခရစ်တော်ကိုချီးမြှောက်ဖို့ရန်အတွက်အာမင်ဟာလေလုယာအေးအေးဆေးဆေးအိမ်မှာအနားယူလို့ရပါမယ်ဒီမှာလာချင်ရခရစ်တော်ကိုချီးမြှောက်ခြင်းဖြစ်ပါတယ်ဟာလေလုယာဒီနေ့ကျမတို့ဖခင်ပေးထားတဲ့နော်ငွေကြေးတွေအကုန်သုံးလို့ရပါမယ်ဆေဘုတ်ဘုတ်အဖြစ်တော်၎င်းနော်အဦးသီးသောအဖြစ်တော်၎င်းပါဝင်ခြင်းဟာယေရှုခရစ်တော်ကိုချီးမြှောက်ခြင်းတွေဖြစ်ပါတယ်ဟာလေလုယာအာမင်နော်ဘာလို့ရှိသေးလဲကျမတို့ရဲ့အချိန်တွေတခြားသောအရာတွေနဲ့သူများအိမ်အလဲသွားတာနဲ့အပြင်မှာရှောက်လဲတာတွေနဲ့အချိန်ကုန်လို့ရပါမယ်ဖခင်အတွက်နှုတ်ခတ်တော်ဖတ်ဆုတောင်းအချိန်ပေးခြင်းဟာဖ
ဖခင်ကိုချီးမြှောက်ခြင်းဖြစ်ပါတယ်ဟာလေလုယာအာမင်ဆိုတော့တကယ်ချင်းနေနဲ့เนาะကျွန်တော်တို့အမျိုးမျိုးပျော်ပါမယ်အစားဟောဖခင်နဲ့အချိန်ယူတယ်ဆိုတဲ့အရာတွေဟောအင်္ဂလိပ်တရားအတွက်အချိန်ယူတယ်ဆိုတဲ့အရာတွေကဖခင်ကိုချီးမြှောက်ခြင်းတွေပဲဖြစ်ပါတယ်ဟာလေလုယာအာမင်အာမင်ဆိုတော့ကျွန်တော်တို့ရဲ့အသက်တာတစ်ထဲမှာเนาะဖခင်ကိုချီးမြှောက်ခြင်းနဲ့အသက်ရှင်တတ်ဖို့ရန်အတွက်လိုအပ်ပါတယ်အာမင်အဲ့လိုအသက်ရှင်နိုင်ဖို့ဘုရားကောင်းချီးပေးပါစေ။နောက်တစ်ချက်အနေနဲ့နောက်ဆုံးအနေနဲ့ကတော့เนาะခရစ်တော်အတွက်အသက်ရှင်ခြင်းဆိုတဲ့အခါမှာမြေကြီးအရာကိုဆွဲလန်းခြင်းမဟုတ်ဘဲအထက်အရာကိုဆွဲလန်းခြင်းဖြစ်ပါတယ်။အာမင်။ဆိုတော့ကျမ်းစာအနေနဲ့ကိုလိုသဲ3ကိုကျွန်တော်တို့ဖတ်ရအောင်။ကိုလိုသဲအခန်းကြီး3အငယ်1မှာမြေကြီးပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနဲ့အထက်အရာတို့ကိုသာစိတ်ဆွဲလန်းကြလော့အာမင်အာပြီးတော့မှခုနအဖတ်တဲ့တစ်တကောကူတကောကူ24-25မှာမြေတလင်း၌ပြန်၍ပြေးသောသူပေါင်းတို့သည်ပြန်၍ပြေးကြတော့လဲတယောက်တည်းသာလဲစုကိုရသည်ဟုသင်တို့မသိကြသလားစုကိုရမည်ကြောင့်ပြေးကြလော25ပွဲ၌ပြန်၍အချင်းချင်းတိုက်တော်မူသူမိသည်ကအရာရာ၌တက်မှတ်ခြင်းကိုချုပ်တီးတတ်၏ထိုသူတို့သည်ညှိုးနှံပျက်စီးတတ်သောပန်းဥရစ်ကိုရခြင်းအလို့ငါပြုတ်ကြ၏ငါတို့မူကမညှိုးနှံမပျက်စီးနိုင်သောပန်းဥရစ်ကိုရခြင်းအလို့ငါပြုတ်ကြ၏အာမင်ဆိုတော့အာဒီလောက်ပဲကျမ်းစာနှစ်ခုပဲဖတ်လိုက်မယ်နော်ခရစ်တော်အတွက်အသက်ရှင်ခြင်းဆိုတဲ့အခါမှာမြေကြီးနဲ့ဆိုင်တဲ့အရာတွေကိုဆွဲလန်းခြင်းမဟုတ်ဘဲနဲ့အထက်အရာကိုကျွန်တော်တို့ဆွဲလန်းခြင်းဖြစ်ပါတယ်တို့ဟာလေလုယာဆိုတော့အထက်အရာဆိုတဲ့အခါမှာနော်ဘာလဲဆိုရင်မမြင်ရတော့အရာဖြစ်တယ်မမြင်ရဘူးတို့တော့သာဝရတည်တယ်မြေကြီးအရာကတော့မြင်ရလားမြင်ရတယ်နော်ပို့ပြီးတော့မှတိုးတက်လာတယ်ပို့ပြီးတော့မှအဆင့်တွေလည်းမြင့်လာတဲ့အခါမှာเนาะကျမတို့လိုချင်တဲ့အာဗာလဲအဲကျမတို့လိုချင်တဲ့ living standard ပေါ့เนาะလုံးဝကိုပြည့်စုံကောင်းမွန်တဲ့အရာတွေကျမတို့လိုချင်ကြတယ်မြင်ရတဲ့အရာတွေเนาะကောင်းဆုံးကားတွေလိုချင်တယ်ကောင်းဆုံးသုံးဆောင်တွေလိုချင်တယ်တခုပြီးတခုပေါ်လာတယ်model တွေတခုပြီးတခုမြင့်လာတယ်ဖုန်းတွေဆိုရင်လည်းတခုပြီးတခုပိုကောင်းတာပိုကောင်းတဲ့အရာတွေပေါ်လာတယ်ပေါ့နော်ဆိုတော့ဒီအရာတွေကဘာလဲဆိုမြင်ရတဲ့အရာတွေဒါပေမဲ့အကြာကြီးတည်သလားမတည်ဘူးခဏလေးပဲနော်နှစ်ကောအခန်းကြီး4:18ထဲမှာလည်းဒီလိုပြောတယ်အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏတာတည်၍တဲ့မျက်မှောက်၌ထင်ရှားတဲ့အရာတွေကဘယ်လောက်ပဲတည်သလဲခဏပဲတည်တယ်ကျမတို့အရင်လိုချင်တောက်တနေတဲ့အရာတွေဘလောက်ကြာကြာခံတယ်လဲခဏပဲခံတယ်တဲ့နော်ဒါကြောင့်မလို့အထူးသဖြင့်အမျိုးသမီးတွေဆိုရင်လေတရားတစ်ခုတအားလိုချင်တယ်တအားလိုချင်တယ်ဒါပေမဲ့လေတပတ်လောက်တစ်လလောက်အောက်ဤထားလိုက်မလိုချင်တော့ဟုတ်တယ်မလားဟုတ်သလားဘာလဲဆိုလို့ရှိရင်ခဏပဲတည်တွန်းလို့တချို့ကြတော့အရင်လိုချင်တဲ့ချိန်မှာမရမကသွားဝယ်တဲ့အဲ့ရောက်တော့မလို့ချင်တော့မကြိုက်တော့ဆိုအဲ့ဒါမျိုးတွေလည်းရှိတတ်တယ်နော်ဒါကဥပမာအနေနဲ့ပြောပြတာပါအမျိုးသားတွေလည်းရှိမှာပါဆိုတော့မျက်မှောက်မှာထင်ရှားတဲ့အရာခဏပဲတည်တယ်မထင်ရှားတဲ့အရာတို့သည်အစဉ်အမြဲတည်ကြောင်းကိုငါတို့သည်ထောက်လျက်မထင်ရှားတဲ့ဝိညာဉ်အရာအာမင်ခြဝရနဲ့ဆိုင်တဲ့အရာတွေကဘာဖြစ်လဲအစဉ်အမြဲတည်တယ်ထင်ရှားသောအရာတွေကိုမကြည့်မှတ်ပဲမထင်ရှားသောအရာတွေကိုကြည့်မှတ်ကြစဉ်အခါအာမင်ကြောင့်ကျွန်တော်တို့ကြည့်ရမယ့်အရာကထင်ရှားတဲ့မြင်ရတဲ့လောကအရာမြေကြီးအရာတွေကိုပဲကြည့်ရမှာမဟုတ်ပဲနဲ့တဲ့ဒီနေ့ယုံကြည်သူတွေကမထင်ရှားတဲ့ကောင်းကင်နဲ့ဆိုင်တဲ့အရာအထက်အရာကိုဆွဲလန်းပြီးတော့မှအဲ့ဒါတွေကြည့်ပြီးကျွန်တော်တို့ကအသက်ရှင်ရမယ့်သူတွေဖြစ်တယ်တဲ့ဟာလေလုယာအဲ့ဒီလိုအသက်ရှင်တဲ့အခါမှာတဲ့ဆင်းရဲဒုက္ခတွေကြုံရမယ်အဲ့ဒါကတော့ယခုခဏခံရပြီးပေါ့ပါသောဆင်းရဲခြင်းဒုက္ခတဲ့အာမင်ခရစ်တော်အတွက်ခံရတဲ့ဆင်းရဲဒုက္ခကပေါ့ပါတဲ့ဆင်းရဲဒုက္ခအဲ့ဒီနေ့ကျမတို့ဖခင်အတွက်အသက်ရှင်တဲ့အခါမှာလေကျမတို့ဆင်းရဲဒုက္ခတွေပေးဆက်ရတာတွေရှိတယ်နော်ပေးဆက်ရတာတွေရှိတယ်ဒါပေမဲ့အဲ့ဒီအရာလေးတွေကခဏပဲခံရတဲ့ပေါ့ပါတဲ့ဆင်းရဲဒုက္ခဖြစ်တယ်တဲ့တမလို့မှာ
နော်အခုအချိန်မှဒီပေါ့ပါတဲ့ဆင်းရဲဒုက္ခမခံချင်ရတက်မလော့မှာလေးလံပြီးတော့မှမဆုံးနိုင်နဲ့မကုံနိုင်နဲ့ဆင်းရဲဒုက္ခရှိတာဖြစ်တယ်အာမင်ဒါကြောင့်ကျမတို့ခရစ်တော်အတွက်အသက်ရှင်ခြင်းအားဖြင့်ခံရတဲ့ဆင်းရဲဒုက္ခတွေအတွက်တောင်မှပေါလုကဂျေဇုတော်ချီးမွမ်းတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီအရာဘာကြောင့်လဲဆိုရင်တဲ့အဲ့ဒီဆင်းရဲဒုက္ခတွေကတဲ့ကျွန်တော်ကျမအတွက်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆာထာဝရဘုံအသရေကိုငါတို့အဖို့ဖြစ်စေတယ်တဲ့ဟာလေလုယာဒီနေ့ဖခင်အတွက်အသက်ရှင်တဲ့အခါမှာကြုံတွေ့ရတဲ့အခက်အခဲတွေပြဿနာတွေဒီအရာတွေအားလုံးကဘာလဲဆိုရင်အတိုင်းထက်လွန်တိုင်းထက်လွန်ဆိုတဲ့အခါမှာဘာနဲ့မှနိုင်ရှင်လို့မရတော့ဘူးကြီးမြတ်လေးလံတဲ့နေဆာထာဝရအာမင်ခဏပဲမဟုတ်ဘူးနေဆာထာဝရဘုံအသရေကိုဖြစ်စေတယ်ဟာလေလုယာဒီခရစ်တော်အတွက်အသက်ရှင်လိုက်လို့ကျမတို့မှာခက်ခဲမှုတွေကြုံတွေ့လိမ့်မယ်ခရစ်တော်အတွက်အသက်ရှင်လိုက်လို့ကျမတို့မှာလိုအပ်ချက်တွေဖြစ်လာလိမ့်မယ်ကဲ့ရဲ့ခြင်းတွေဖြစ်ရင်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါတွေအားလုံးကကျမတို့အတွက်အတိုင်းအထက်အလွန်ကြီးမြတ်လေးလံတဲ့နေဆာထာဝရဘုံအသရေဖြစ်စေတယ်ဟာလေလုယာအာမင်ဆိုတော့ကျမတို့ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့တိုင်းမှာကျမတို့တင်းအောင်ဆရာကြီးနဲ့ Zoom meeting ရှိတယ်။အမှုတော်ဆောင်တွေအယောက်တရာကျော် missionary တွေနဲ့ကျွန်တော်အဲ့မှာပလောင်သာသနာကဆရာတယောက်ကဆုတောင်းခံချက်တင်လာတယ်။သူကဗာပြောလဲဆိုရင်ပလောင်နယ်မှာလက်နက်ကင်တွေမြန်များတယ်။ဆိုတော့လက်နက်ကင်တွေအဲ့ဒီမှာယုံကြည်သူပြောင်းလဲလာတဲ့လူတစုရှိတယ်၉ယောက်၁၀ယောက်၁၀ယောက်ပတ်ဝန်းကျင်လောက်။အဲ့ဒီသူတို့ကအခုချိန်မှာဗာပြဿနာကြုံတွေ့ရလဲဆိုလို့ရှိရင်လက်နက်ကင်တွေကသူတို့ကိုအာဗုဒ္ဓဘာသာပြန်လှုပ်ခိုင်းတယ်ဖုံးကြီးတွေကိုရှစ်ခိုးခိုင်းတယ်ရုပ်တုတွေကိုရှစ်ခိုးခိုင်းတယ်ပေါ့နော်အဲ့လိုမျိုးပြဿနာကြုံတွေ့ရတယ်အဲ့အတွက်ဆူတောင်းပေးပါဆိုပြီးတော့ဆူတောင်းခံချက်တင်လာတယ်ဆိုတော့အဲ့ဒါတွေကြားတဲ့အခါမှာအော်ဒီကနေ့ကျမတို့ကအဲ့ဒီအခြေအနေမကြုံတွေ့သေးဘူးနော်အရင်တော့ကတခြားနိုင်ငံတွေမှာပဲကြားဘူးတာအခုကျမတို့မြန်မာပြည်မှာလည်းအဲ့လိုတွေဖြစ်လာပြီဖြစ်တယ်ဆိုတော့အဲ့ဒီပြောင်းလဲလာတဲ့သူတွေကလည်းသူတို့ကအရင်တော့ကနော်အရင်တော့ငါရှင်ပြုတ်ဘူးတယ်ကိုရင်ဝတ်ဘူးတယ်အဲ့လိုမျိုးဆိုတော့နင်တို့ပြန်လောက်ဆိုပြီးတော့မှလက်နဲ့နဲ့ချင်းချောက်ချင်းကိုခံရတာဖြစ်တယ်ဆိုတော့ခရစ်တော်အတွက်ကြောင့်မလို့ဒီလိုမျိုးခံရတယ်သူတို့တော်တော်လေးခက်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 ခံရတယ်ဘယ်မဲ့ဘာပြောလဲအဲ့ဒီဆင်းရဲဒုက္ခကကျမတို့အတွက်နေဆာထာဝရဘုံအသရေကိုဖြစ်စေတယ်တဲ့ဟာလေလုယာသူတို့အတွက်ခေါင်းကြီးမင်္ဂလာအိမတန်မှကြီးမားတာဖြစ်တယ်အာမင်ကျမတို့ကတော့အလောက်ထိတော့မခံရသေးပါဘူးသို့တော့ကျမတို့လည်းနော်โอ้คริสต์တော်အတွက်အသက်ရှင်ခြင်းအပြင်နည်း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 လေးတွေရှိကောင်းရှိနိုင်တယ်နော်ဆိုတော့နောက်တစ်ယောက်မြိတ်ကဘိတ်ပေါ့နော်အဲ့ဒီကဆရာမတယောက်ကဘာတက်တည်ခံလဲဆိုတော့လေသူကညီမမီးပြက်တော့လေဆိုလာလိုချင်လို့ပေါ့သူပတ်စံစုထားတယ်တိန့်100လောက်ရပြီအဲ့ဒီအချိန်မှာဖခင်ကနှိုးဆော်တယ်အဲ့ဒီတိန့်100ကိုတိတ်အုပ်ဆရာကြီးကိုပေးဖို့လေမျိုးစေ့ကျဲဖို့ပေါ့နော်နှိုးဆော်တဲ့အခါမှာအာဆိုလာရန်လိုချင်လို့ဆုထားတာဒါပေမဲ့ဘုရားနှိုးဆော်တဲ့အခါမှာပေးလိုက်တယ်နှိုးဆော်မှုကိုဝင်ခံလိုက်တယ်ပေါ့နော်ပေးလိုက်တဲ့အခါမှာမကြတိတ်မကြဘူးအဲ့ဒီလအแท้မှာပဲဘုရားက380တန်ဆိုလာကိုပြင်ဆင်ပေးလိုက်တယ်ဟာလေလုယာအာမင်ဆိုတော့ကျမတို့ကဘုရားအတွက်ဆိုပြီးတော့မှပေးလိုက်တဲ့အချိန်မှာလေကိုကရန်ခက်ခဲသွားမယ်လို့တခါလေးထင်တယ်နော်ဒါပေမဲ့ဖခင်တခင်ကကျမတို့ကိုလေတနည်းနည်းနဲ့ပြင်ဆင်ထားတဲ့အရာတွေရှိတာဖြစ်တယ်။ဟာလေလုယာ။တခါလေကျမတို့ကနော်စဉ်းစားတဲ့ငါရဲ့လဆာကနည်းနည်းလေးအဲ့ဒါကိုငါပေးလိုက်လို့ရှင်ငါဘာစားမှလဲ။လောလောဆယ်ပုံမှန်လဆာလေးထုတ်နေတာတော့မှမိသားစုကစားလို့မလောက်ဘူး။ဒါပေမဲ့ငါပေးလိုက်တယ်ဆိုလို့ရှိရင်ငါတို့မိသားစုဘလို့အသက်ရှင်မှလဲ။ဆိုပြီးတော့မှစဉ်းစားတဲ့အရာတွေရှိမယ်နော်။ဒီနေ့ကျမတို့လည်းအိုးတင်းတော်မှာ conference တွေလုပ်တယ်တင်းတော်မှာလိုအပ်ချက်တွေရှိလာတဲ့အခါမှာလေတလားစာလားစာလုံးဝမထုတ်ဘဲနဲ့ပါဝင်လိုက်တယ်ပေးလိုက်တယ်ဒါပေမဲ့တလားလုံးမှာဖခင်ကထောက်ပံ့သွားတာပဲဒီခါလေးကျရင်လည်းလိုအပ်တဲ့အချိန်ရှိတယ်မနေ့ညလည်းလုံငယ်အချိန်မှာကျမတက်သေးတွေခံတယ်အခုတော့အသေးစိတ်မပြောတော့ဘူးပေါ့နော်ဒီခါလေးကျရင်တော့ပတ်စံမရှိလို့လူရှိမှရှက်ကွဲရတဲ့အချိန်တွေလည်းအများကြီးရှိတာပဲကလေးတွေနဲ့ဆိုတော့ပိုဆိုးတယ်ဒါပေမဲ့အဲ့ဒီဟာလေးတွေကဘာမှမပြောပါတော့တဲ့အခက်ခဲလေးတွေပဲဖြစ်တယ်အာမင်ဆိုတော့ပြောချင်တာကဘာလဲဆိုခရစ်တော်အတွက်ကျမတို့တခုခုပါဝင်လိုက်တဲ့အခါမှာခရစ်တော်အတွက်တခုခုကျမတို့ရဲ့ဆက်ကပ်လိုက်တဲ့အခါမှာပေးဆက်လိုက်တဲ့အခါမှာကျမတို့ရဲ့အချိန်လားအသက်တာလားတခုခုပေါ့နော်ကျမတို့မှာခက်ခဲလေးတွေရှိပါတယ်နော်ကိုရှိတဲ့အရာထက်ကတည်းကပို့လို့ပေးတဲ့အရာတောင်မှမရှိဘူးဖ
ဖခင်ကလည်းအပိုမလို့ခြင်းဘူးပိုပိုမပေးတာမလို့ခြင်းဘူးအာမင်ပိုလို့ပေးတာမလို့ခြင်းဘူးဖခင်ကရှိတဲ့အရာထက်ကနေပေးတဲ့အရာပဲလို့ခြင်းတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့နော်ကျမတို့အဲ့လိုမျိုးခက်ခက်ခက်ခဲနဲ့ပေးလိုက်တဲ့အရာတွေဟာကျမတို့အတွက်ဘာဖြစ်လဲနေဆာထာဝရဘုန်းအပ်တယ်တဲ့ဟာလေလုယာအာမင်ဇာယီတာမနေ့ကလည်းကျမပြောဖြစ်တယ်ဇာယီတာဆိုဘယ်နှစ်နှစ်လဲအတင်းတော့မလာစားမယူဘဲနဲ့စက်ကတာဘယ်နှစ်နှစ်ရှိလဲနှစ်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 နော်လာစားမယူဘဲစက်ကတဲ့သူ့အနေနဲ့လိုအပ်မှာပဲလိုအပ်တာတွေအများကြီးရှိမှာပဲနော်အိုးအိမ်မှာသွားပြီးတော့လက်ဖြန်သွားတောင်းဖို့လည်းမဟုတ်ဘူးလေနော်တခါတလေလည်းလမ်းစိတ်မရှိတဲ့အချိန်တွေရှိမယ်တခါလေလည်းနော်ဟိုစားဖို့တောင်းဖို့မရှိတဲ့အချိန်တွေရှိမယ်နော်အိုးကျမတို့အမှုတော်ဆောင်ချင်းချင်းဆိုတော့နားလေတဲ့သူ့ကိုအိမ်မှာဘယ်တော့မှသမင်းမချန်ထားဘူးသမင်းလည်းမချက်ထားဘူးအိမ်ပြန်မယ်ဆိုရင်လည်းအပြင်မှာပဲသမင်းစားပြီးမှပြန်လာတော့ဘာဖြစ်လို့လဲဆိုတော့စားမယ်မစားမယ်ဆိုတာမသေးချာလို့အိမ်ကမလုပ်ပေးတော့တာလုတ်ပေးထားရင်လည်းမစားဘူးဆိုတော့မလုတ်ပေးတဲ့နေ့ကျမှစားတယ်ဆိုတော့ကျမတို့အမှုတော်ဆောင်လည်းအဲ့လိုဖြစ်တတ်တယ်လေဆိုတော့ပြောလို့မရအောင်ဆိုပိုက်စားတဲ့နေ့တွေလည်းများစွာရှိခဲ့မှာပဲနော်ဆိုတော့အိုးဗာလေတငယ်ချင်းတွေကြားထဲမှာအထူးသဖြင့်မိန်းကလေးတွေရှိမှာနော်ပတ်စံမရှိလို့အချက်ကွဲတဲ့အချိန်တွေလည်းများရှိမှာပေါ့ဆိုတော့ပြောချင်တာကဗာလေဆိုလို့ရှိရင်ဒီအရာလေးတွေပင်းဆက်ခွေရတာလေးတွေကလည်းကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်အာမင်ဟာလေလုယာကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်ဆိုတော့ဒီနေ့ကျမတို့အမှုတော်ဆောင်နေမို့လို့ပဲဖခင်အတွက်အဲ့လိုအသက်ရှင်ရမယ်မဟုတ်ပါဘူးနှုတ်ကပတ်တော်ကအားလုံးကိုပြောတယ်ငါအသက်ရှင်တဲ့အရာမှာခရစ်တော်ဖြစ်တယ်ဟာလေလုယာခရစ်တော်အတွက်ဖြစ်တယ်ဟာလေလုယာဘယ်လောက်ပဲခက်ခဲခရစ်တော်အတွက်ခက်ခဲပါစေမြန်မာနိုင်ငံမှာတခြားသောနိုင်ငံမှာခရစ်တော်နောက်ကိုလိုက်လို့သူတို့မှာကနဦးအသင်းတော်ကယုံကြည်သူတွေမှာအယံခက်ခဲတဲ့ညင်ပတ်နှိပ်စက်ခြင်းတွေခံရအသက်အန္တရာယ်နဲ့တောင်ရင်ဆိုင်ရတယ်ဒီနေ့ကျမတို့ပတ်စံမရှိလို့အချက်ခွဲတာလောက်နော်ဟိုပါလေဟိုစာဝစ်စရာမရှိလို့နေစရာမရှိလို့အချက်ခွဲတာလောက်မဟုတ်ဘူးနော်ဆရာဆိုမို့နိုင်ဆိုပါပြောလဲဆိုတော့နေစရာအိမ်မရှိဘူးလေနောက်ဆုံးရောက်တဲ့အရာကအိမ်ပဲတဲ့မိုးချုံလို့ရောက်တဲ့အရာကအိမ်ပဲအမှုတော်ဆောင်တယ်တခါလေအဲ့လိုဖြစ်တတ်တယ်လေဆိုတော့နေစရာမရှိလို့အချက်ကွဲတာဖြစ်ဖြစ်ပေါ့နော်အမျိုးမျိုးပေါ့အမျိုးမျိုးကျမတို့တတိယကြုံတွေ့တဲ့အရာတွေတွေရလဲယခုခဏခံရတဲ့ဆင်းရဲပေါ့ပါတဲ့ဆင်းရဲပဲဖြစ်တယ်တချို့လူငယ်တွေလည်းနော်အများကြီးပေးဆက်ပြီးတော့မှဒီမှာအချိန်ပြည့်အမှုတော်ဆောင်မဟုတ်ရင်တောင်မှလေဒီမှာကိုရတက်ထားတဲ့ပညာလေးတွေကိုရနော်ဒီမှာဂီတာတွေဆိုရင်လဲသူတို့ကိုပိုင်ဂီတာတွေနဲ့လာစကတ်တာအာမင်ဆိုတော့ဒီအရာတွေလဲကျွန်တော်တို့ဝါကြွားဖို့မဟုတ်ဘူးအာမင်ဝါကြွားဖို့မဟုတ်တခါလေအခက်ခဲလေးတွေရှိမယ်ဒီအခက်ခဲလေးတခါလေလမ်းစိတ်မရှိတဲ့အရာတွေရှိမယ်ဒီအခက်ခဲလေးတွေအတွက်ကျေးဇူးတော်ချီးမွမ်းဖို့ပဲဖြစ်တယ်ဒါတွေကကျွန်တော်တို့အတွက်နှိပ်စက်ထားရဘုံတရေဖြစ်တယ်တခါလေကြာရင်ကျွန်တော်တို့ကလေအမြဲတမ်းအဆင်ပြေနေတယ်ဖခင်အတွက်ပါဝင်တဲ့အခါမှာအိုးလူတွေကအော်ပေးကမ်းကြတယ်ပေါ့နော်အဲ့ဒါမျိုးဟောဗါလေလူတွေကချီးမွမ်းကြတယ်ဆိုတဲ့အရာတွေကဒီလောကမှာမြင်ရတဲ့အရာတွေကပျောက်သွားမှာခဏလေးပဲလူတွေမမြင်ရတဲ့နောက်ကွယ်မှာကျမတို့ဘလောက်ခက်ခဲနဲ့ပေးဆက်ရလဲဆိုတဲ့အရာကလေဖခင်ကမှတ်တမ်းတင်ထားတဲ့ကောင်းကင်မှာနှိပ်စက်ထားရဘုန်းတော်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်မလို့ဟာငါဒီမှာဆက်ကတ်တာငါ့ကိုဘယ်သူမှလည်းအသိမမပြုဘူးငါ့ကိုလမ်းစိတ်လည်းမပေးဘူးဟောဘာမှလည်းမကြွေးဘူးဆိုတာလေတခါလေကြာရင်လူအနေနဲ့เนาะဩအဲ့လိုမျိုးခံစားကောင်းခံစားမယ်ဒါပေမဲ့ဖခင်ကနှိပ်စက်ထားရဘုံအတ္တရီအတွက်တင့်လို့ထားပေးထားတဲ့အရာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်